အလုံးမဲမင်္ဂလာညချမ်းပါခင်ဗျာကိုစိတ်နှစ်ဖျားကျမ်းမှချမ်းသာတော်မူကြပါစေလို့ဥစွာပနာမမေတ္တာပို့သပါလေနော်ဒီနေ့ညမှာတော့ခုနှစ်သားမီးအားလုံးတို့အတွက်တကယ်အကျိုးထူးအကျိုးရှိမဲ့ကြံအတွင်းကာလနဲ့နှစ်ဆန်းမင်္ဂလာမှာဆောင်ရွက်ရမယ့်ကုသိုလ်ရည်ရည်အားတွေအကြောင်းဒီနေ့ညပြောပြပေးမှာဖြစ်ပါလေလို့နော်ဒီညပြောပြပေးမှာဖြစ်ပါလေအဲ့တော့မြန်မာသက္ကတိ1384ခုနှစ်ဟာမကြမီရပ်ပိုင်းအတွင်းမှာကုန်လွန်သွားတော်မှာဖြစ်တယ်။အဲ့တော့ကုန်လွန်သွားတော်မှာဖြစ်တယ်။နှစ်သစ်ကူးရယ်ဆိုတာဟာအရေးပါတဲ့အရေးကြီးတဲ့အခန်းကဏ္ဍတစ်ခုမှာရှိပါတယ်။ဒါကြောင့်မလို့နှစ်သစ်ကူးတဲ့မင်္ဂလာဆိုတာအဟောင်းဉာဏ်တွေအစ်စ်အပြောင်းလဲဖြစ်တဲ့ခါမှာကျွန်တော်တို့ကအစကောင်းမှအနှောင်းသေးကြတယ်။နှစ်ဦးနှစ်ဆန်းအချိန်မှာကုသိုလ်ပြုဖို့တွေအလွန်အရေးကြီးပါတယ်။ဒါကြောင့်မလို့ကျွန်တော်တို့ရတဲ့ကြံကာလအတွင်းမှာလည်းဘုရားဒီလာတွေစောက်တည်ကြမယ်။အဲ့တော့ကြံကာလတွေမှာကုသိုလ်ဒါနတွေပြုပြီးတော့ကြံကာလကျော်လွန်ပြီးတော့နှစ်ဆန်းတဲ့အခါမှာဒီဘက်ကကုသိုလ်နဲ့ဆက်ပြီးနောက်တစ်နှစ်လုံးကိုကို့အတွက်အကျိုးအထူးပေးနိုင်အောင်ဆိုပြီးတော့ကုသိုလ်ဆောင်ရွက်ပေးဖို့လိုအတွက်ကြောင့်ကျွန်တော်တို့တင်းညာကာလတွေထဲမှာဒီလာတွေစောက်တည်ကြတယ်။နောက်တစ်ခါနှစ်ဆန်းတရက်နေမှာဆိုရင်လည်းရဟန်းတန်ဃာတွေဟာကမောဖတ်ကြရွက်ွက်မြို့ရွာတန်ရှင်းမွန်မြတ်အောင်သာသနာဝန်ကိုထမ်းပြီးဆောင်ရွက်ကြတယ်အဲ့တော့ကျွန်တော်တို့ဂမ္ဘီယပညာတွေအနေနဲ့ကြာရင်လည်းပဲတကြံနဲ့ပတ်သက်လို့မာသညာနဲ့ပတ်သက်လို့နှစ်သိကူရာနဲ့ပတ်သက်လို့ဆောင်ရွက်ရတဲ့အကြောင်းအရာတွေဆောင်ရွက်ရတဲ့အစီအစဉ်တွေအများကြီးရှိပါတယ်။အဲ့ဒီထဲမှာမှကျွန်တော်အခုဒီနေ့ညပြပြချင်တာကတော့နောက်နေ့တစ်နှစ်လုံးမှာကျွန်တော်တို့ကံတစ်နှစ်လုံးကောင်းဖို့လို့အတွက်နှစ်ဆန်းတရနေ့ကနေစပြီးရောဆောင်ရွက်ရတဲ့အစီအစဉ်လေးတွေကိုပြောပြပေးမှဖြစ်တယ်နော်။အဲ့တော့ပထမဆုံးအနေနဲ့ကတော့ဗာလဲဆိုတော့ကျွန်တော်တို့ဒီဒီကြံကာလအတွင်းထဲမှာကုသိုလ်ဒါနလေးတွေပြုမယ်ဘလို့ကုသိုလ်ဒါနလေးတွေပြုမလဲဘလို့ကုသိုလ်ဒါနပြုမလဲဘလို့အကြောင်းအရာတွေပြုမလဲဆိုတာပထမဆုံးပြောပြပေးမယ်နော်နံပါတ်1ကတော့ဒီကြံကာလထဲမှာကျွန်တော်တို့သီလစောင့်တည်ခြင်းရွတ်ဖတ်ပူဇော်ခြင်းကုသိုလ်စိတ်ထားခြင်းအကုသိုလ်ကင်းအောင်နေခြင်းဆိုတာကိုအကျိုးအကျအကျအတက်နစ်ဆန်တဲ့အထီအောင်အဲဆရဏအားလေးဖြစ်အောင်လုံးဝဆိုင်တယ်အဲ့ဒါမှကျွန်တော်တို့ကမြန်မာသက္ကတိ1384ကိုကုန်လွန်ပြီးတော့မြန်မာသက္ကတိ1385ကိုရောက်တဲ့အချိန်မှာကို့အတွက်ကံအထောက်ပံ့ကောင်းပြီးကုသိုလ်နဲ့ဆက်ပြီးတော့ကူးပြောင်းသွားမှာဖြစ်တယ်။အဲ့တော့ဗျာဗုဒ္ဓဘာသာရဲ့အနေနဲ့အကောင်းဆုံးအနည်းဆက်ဆုံးအနားလည်လွယ်ဆုံးနမူနာကိုပြောရမယ်ဆိုရင်နှစ်ဟောင်းကုန်လွန်သွားတဲ့အချိန်မှာနှစ်သစ်ကိုကူးပြောင်းတာဟာဘဝတစ်ခုကုန်လွန်ပြီးနောက်ဘဝတစ်ခုခြုံငိမ့်ကုန်လွန်ပြီးနောက်ဘဝတစ်ခုအသစ်ကိုစတင်တော့ပဲ။အဲ့ဒါကြောင့်မလို့ကောင်းတဲ့ဥပ္ပါနမိတ်တွေကောင်းတဲ့အတွေးတွေကောင်းတဲ့ကုသိုလ်တွေနဲ့ကူးပြောင်းလိုက်တဲ့အခါမှာနောက်အသည့်ဖြစ်ရသောဘဝအသည့်ဖြစ်ရသောအခြေအနေဟာနှစ်သစ်တစ်နှစ်တာလုံးဟာကုသိုလ်နဲ့ဆက်ပြီးတော့ကောင်းတဲ့ကံတွေအခွင့်အလမ်းတွေဖြစ်တယ်။ဒါကြောင့်မလို့ကျွန်တော်ကတင်းညာကာလတွေမှာနံပါတ်1ကုသိုလ်ဒါနပြုဖို့လို့အတွက်အထူးတိုက်တွန်းတယ်။အဲကုသိုလ်ဒါနပြုပါဘောနော်။ဒုတိယတော့ဗာလဲဆိုတော့မာတင်းညာကာလဆိုတာရေစင်သုံးဖြန်းတဲ့ရှေ့ထုံးအစဉ်လာဟုတ်တယ်မပဲဖြစ်ရအောင်ပေါ့နော်ဒါကြောင့်ဒီနေ့ကကျွန်တော်တို့ရအိမ်တွင်းသင်ညာလေးကျင်းပါမယ်အကျိုးနေ့ကျွန်တော်တူးနဲ့တူးရေအိမ်မှာမိသားစုမှာရေပက်ကစားမယ်နောက်တကအဲကလေးတွေရှိနေပဲအမုံကျွေးမယ်ရေပက်မယ်ပေါ့နော်ဆက်ပြီးအပြင်ကြံလေးကိုအိမ်မှာဖြစ်မြောက်အောင်ရေလောင်းရေပက်ကလေးရေကစားတဲ့ရေအချင်းလေးရေကစားတာလေးတစ်ခုဖြစ်အောင်မိမိရဲ့အိမ်ကြီးဟာတင့်တော်တဲ့နေရာလေးမှာရေသမင်းလေးကျင်းပဖို့လို့အတွက်အိမ်တွင်းသင်ညာလေးဆောင်ရွက်ဖို့လို့အတွက်လိုက်တော့ပါတယ်ပေါ့နော်မေမျိုးပန်းမရရင်ဘာပန်းရလဲတဲ့မေမျိုးပန်းမရဘူးဆိုရင်ပန်းအဖြူဂန္ဓမာပန်းအဖြူဖြစ်စေနှင်းစီပန်းအဖြူဖြစ်စေအဖြူရောင်ပန်းနဲ့လုပ်လို့ရအောင်ပူဇော်လို့လူတန်းလို့ရပါမယ်လို့နော်ဘာပန်းနဲ့လုပ်လို့ရအောင်လဲတဲ့နော်မေမျိုးပန်းမရရင်အဖြူရောင်ပန်းနဲ့ဆောင်ရွက်လို့ရပါတယ်လို့နော်အဲ့ပန်းလူတာတွေကုသိုလ်ဒါနလုပ်တာတွေကတော့ကျွန်တော်ဤကြတဲ့ရပိုင်းကကြိုးကြိုးတင်တင်လေးပေးတဲ့ကိုတင်ပြောဆိုပြီးသွားရင်နော်အခုဒီနေ့ညကနစ်ဆန်တရနေရနေနောက်တစ်နှစ်လုံးအတွက်ကျွန်တော်တို့တွေကအစီအရင်လေးလုပ်တာလေးတွေကိုပြောပြပေးသွားမှာအလွန်အကျိုးထူးပါလေအဲ့တော့ဗာလဲဆိုတော့နံပါတ်1မာဘုဗေရင်နိယမြန်မာသက္ကတိ1385ခုဟာ5ခုဟာအဲယာဇဌာနမှာဗုဒ္ဓဟူးကျိုရှိတယ်နောက်တစ်ခုအထွန်းဌာနမှာကျာတာပရိကျိုရှိတယ်အဲဒါကြောင့်မလို့ကျာတာပရိနဲ့ဗုဒ္ဓဟူးနဲ့တွဲတဲ့အတွဲဟာအထွန်းတန်းနဲ့ယာဇတန်းနဲ့ရရှိပြီးသားဖြစ်တယ်အဲ့ကြောင့်အထွန်းတက်ရာဇတ်တက်ဆိုတာအကောင်းနဲ့အမွန်အမြတ်တက်တွေဖြစ်တယ်ပေါ့နော်မာဘုပ္ပေရှင်ကအဲ့ဒါကြောင့်မလို့ဗုဒ္ဓဦးနဲ့ဇာတာပတိနဲ့တွဲထားတဲ့
အတွဲလူပွဲတွေကိုအတွဲအဆောင်တွေအတွဲစီရင်တွေကိုတနစ်တာလုံးယုံကြည်စွာဖြင့်ဆောင်ရွက်နိုင်တယ်အဲကြောင့်နံပါတ်၁ကကျွန်တော်တို့ကနိစ္စတရားနေနေနောက်ပိုင်းမှာနိစ္စတရားနေစပြီးတော့နောက်ရည်ဒီမှာပြားရည်နဲ့ကုသိုလ်လုပ်မယ်ဥပမာဆိုပါစို့မြတ်စွာဘုရားရှင်ကိုဆုံးကမ်းမယ်ဆိုရင်လည်းဆုံးပေါ်မှာပြားရည်လေးဆမ်းပြီးကတ်တာဆုံးပေါ်မှာပြားရည်လေးဆမ်းပြီးတော့ကတ်တာနောက်တစ်ခါ လူကြီးတို့မှကြီးကဲသူတွေကိုကတော့ကာရဝပြုမယ်ဆိုရင်ပြားရည်ပလင်းလေးပေါင်ဆရာတော်ဖျားကြီးတွေပြားရည်ပလင်းလေးတွေပေါင်လှူဒါန်းတာကုသိုလ်ပြုတာနောက်ကမိမိတို့ရဲ့စေဝါဒ္ဒဆာဖြစ်နေလဲပြားရည်ကိုစေဝါဒ္ဒဆာဖြစ်နေပြီးဝဲတာမျိုးမြမသက်ကလေးထောင်364ခုနှစ်ဟာကုသိုလ်ပြုခြင်းနဲ့တကွစေဝါဒ္ဒဆာလှူဒါန်းခြင်းတို့နဲ့အတူမိမိကိုယ်တိုင်ပြားရည်ကိုစေ့ဖြစ်နေသုံးဆောင်မိဝဲဖို့
ြည်စံစွန်ကမယ်ကျွန်တော်တို့ဘောင်ဘုံပေါ်မှာကြားရည်စံပြီးစွန်ကတ်တယ်ကိမ့်ဘုံပေါ်မှာကြားရည်စံစွန်ကတ်တယ်ပေါက်ပေါက်ပွင့်ပေါ်မှာကြားရည်စံပြီးစွန်ကတ်တယ်စွန်ထမင်းပေါ်မှာကြားရည်စံပြီးစွန်ကတ်တယ်အဲ့ဒါကတော့မြန်မာတက္ကသိုလ်1385ခုနှစ်နှစ်ဆန်တရနေ့ကနေတနှစ်လုံးနောက်နှစ်တင်းကြံမရောက်ခင်အထိစကြမှာကျွန်တော်တို့ပြုဖို့လို့အတွက်တနည်းလုံးကံအထောက်ပံ့အကျိုးအထူးပေးမယ်ပူဇော်ခြင်းပဲဒုတိယကတော့ကျွန်တော်တို့အမျိုးသမီးတွေပေါ့နော်ကျွန်တော်တို့အမေတွေအတော်တွေအမတွေညီမတွေသမီးတွေအရွယ်တွေအနေနဲ့ယရနာပစ္စည်းတွေအသုံးပြုကြတဲ့အထက်မှာဗရမနီလာနော်စသည်အားဖြင့်ကြောက်စိမ်းအာခရမ်းဆွဲအာဘာပေါ့နော်အာမစသည်အားဖြင့်တွင်းတွဲယရနာပစ္စည်းများစွာလည်းရှိတဲ့အထက်မှာအခုကြာသာပရင်းနဲ့ဗုဒ္ဓနဲ့အတွဲဖြစ်တဲ့ပလဲယရနာဟာမြန်မာတက္ကသိုလ်1385ခုနှစ်အတွက်အဆောင်ယရနာတစ်မျိုးဖြစ်ပါတယ်။ဒါကြောင့်မို့လို့ပလဲလက်ဆွဲကလေးတွေလို့ပလဲနှဆွဲနှကောင်းလေးတွေလို့ပလဲဆွဲသီးလေးတွေလို့ပလဲလက်ကောက်ကလေးတွေလို့စသည်အားဖြင့်ယရနာပစ္စည်းမှလည်းအသုံးပြုနိုင်တယ်။ဒို့မို့လည်းပဲမိမိတို့ရဲ့အဝတ်အထည်အသုံးအဆောင်ပတ်စံအိတ်တွေမှလည်းပလဲလုံးလေးတွေတည်ကုန်းထားတဲ့အဆောင်အရွက်မျိုးနဲ့ဆောင်ရွက်ခြင်းအပြင်အလွန်ကျွတ်ထူးမယ်။အဲ့လိုပဲပလဲလုံးလေးတွေပလဲအစင်မဟုတ်တော့မှပလဲလုံးလေးတွေနဲ့တူပဲပလဲလုံးလေးမျိုးပလဲတဒံတူသောပလဲလုံးလေးတွေကိုလည်းပဲစောင့်ထားခြင်းအပြင်လည်းမိမိတို့အတွက်အထွန်းတက်ရာဇတ်တက်ကိုကောင်းစွာရရှိပါတယ်။ဒါကြောင့်ယရနာပစ္စည်းမြန်မာတက္ကသိုလ်1385ခုနှစ်အတွက်အကောင်းဆုံးယရနာပစ္စည်းဆိုတော့ပလဲယရနာကိုအသုံးပြုပါလို့ဒီနေ့ကနေပြီးတော့စကားဆင်မြည်ပြီးပါလိုက်ချင်ပါတယ်။ထို့တူပယင်းတက်ဟာလည်းပယင်းကြီးယရနာဟာလည်းမြန်မာတက္ကသိုလ်1385ခုနှစ်မှာအလွန်ကြိုးပြီးတဲ့အဆောင်အရွက်ဆောင်ရွက်လို့ရတဲ့ယရနာပစ္စည်းတစ်မျိုးပါပဲ။ဒါကြောင့်မလို့ပယင်းပတိလေးတွေနောက်တကပယင်းလယ်ဆွဲလေးတွေပယင်းလက်ကောက်ကလေးတွေပယင်းလက်ဆွဲကလေးတွေဟာမြန်မာတက္ကသိုလ်1385ခုနှစ်အတွက်အလွန်ကိုအကျိုးပေးနိုင်သောအကျိုးထူးနိုင်သောယရနာပစ္စည်းဖြစ်ပါတယ်။နဝင်းတက်ကိုလည်းခံထားတဲ့ရာဇတ်တက်အထွန်းတက်ကလည်းမိထားတာဖြစ်တဲ့အတွက်ပလဲယရနာပယင်းယရနာတွေကိုကျွန်တော်တို့အဆောင်အဖြစ်အသုံးပြုပါလို့ဒီနေ့ကနေတိုက်တွန်းလိုက်ပါတယ်နော်။နောက်တစ်ခုကတော့ကျွန်တော်တို့ဒီမှာပလင်းနဲ့လောရတဲ့ယတရားပေါ့နော်။ပလင်းနဲ့လောရတဲ့ယတရားဒါကတော့အလွန်လွယ်ကူပါတယ်။ပလင်းတစ်မျိုးမျိုးမှာမိမိဖြစ်ချင်တဲ့စူတောင်းစာကိုရေးပြီးတော့လှူတာပါ။ဘလူပလင်းမျိုးတွေရလဲဆိုတော့အချွေပလင်းပေါ့နော်အချွေပလင်းပလင်းဆိုတာကျွန်တော်တို့ဖန်ပလင်းလိုမျိုးပလင်းမျိုးပလင်းပေါ့နော်ဥပမာဆိုတာအိုဘာတင်းပလင်းပလင်းလိုအသုံးများတဲ့အသုံးပြုထားတဲ့ခါပလင်းနဲ့မှာပေါ့နော်ဥပမာအချွေပလင်းအချွေပလင်းပေါ်မှာငွေဝင်ခြင်းနဲ့ဆိုငွေတွေဝင်ပါစေလို့ရေးမယ်ရှိပြင်ဂျန်အတန်ကကြည့်ခဲ့တဲ့သူကိုလှူမယ်မိဘဆရာသမားကိုလှူမယ်အကြီးအကဲကိုပူဇော်မယ်ပေါ့နော်အဲအဲ့တော့ကျွန်တော်တို့တွေကမီတို့ပင်ဆိုသေးကမူပလင်းတစ်လုံးနဲ့မှာเนาะပလင်းတစ်လုံးနဲ့မှာပလင်းတစ်လုံးနဲ့ကိုအချွေပလင်းဖြစ်ဖြစ်ပြားရည်ပဲပလင်းမဲ့ဖြစ်ဖြစ်ဒါမှမဟုတ်လေအိုဘာတင်းပလင်းမဲ့ဖြစ်ဖြစ်ပလင်းတစ်လုံးမှာမိမိဖြစ်လို့တဲ့ဆန္ဒတွေကိုရေးပြီးတော့ဆန္ဒတွေကိုဆော့ပင်နေတဲ့ပလင်းပေါ်မှာရေးပြီးတော့မြတ်စွာဘုရားရှင်ကိုလှူဒါန်းထားခြင်းအားဖြင့်မြန်မာတက္ကသိုလ်1385ခုနှစ်ဟာအောင်တက်ကိုရရှိမှာဖြစ်ပါတယ်လို့เนาะအောင်တက်ကိုရရှိမှာဖြစ်တယ်အဲ့တော့ဒီ84ခုနှစ်မှာအကျွေးတွေဆက်လို့မကြေဘူးလို့အိမ်တော်ကြီးတွေအဆင်မပြေဘူးလို့ကျမ်းမာကြီးတွေညံ့နေလို့ဘုရားကြီးအဲ့ဒါတွေကနှစ်သက်မှာအဲ့အညံ့တွေလွတ်ချင်တာပေါ့အဲ့တော့အကျွေးတွေကြီးကြီးနေဆိုလဲအကျွေးတွေကြီးပါစေငွေတွေဝင်ပါစေချမ်းသာပါစေပေါ့ဈေးတွေရောင်းကောင်းနေတယ်ဆိုလဲဈေးရောင်းကောင်းပါစေပေါ့ရာထူးတိုးနေတယ်ဆိုလဲရာထူးတိုးပါစေပေါ့ချမ်းသာပါစေမိမိဆန္ဒရှိတာကိုပလင်းပေါ်မှာလှူဝဲပလင်းပေါ်မှာရေးပြီးမြတ်စွာဘုရားရှင်ကိုယ့်အိမ်မှာကိုယ်လှူဒန်းထားလိုက်လဲရတယ်အရေးအကြောင်းကိစ္စရှိလာတယ်ဆိုရင်လည်းမြန်မာတက္ကသိုလ်1385ခုနှစ်မှာပလင်းမှာဆူတောင်းစာရေးပြီးယဟန်တန်ကဘုန်းကြီးသီလရှင်ကိုလှူဒန်းကြည့်ခြင်းအပြင်အလွန်ကျွတ်ထူးပါလိမ့်မယ်နော်အလွန်ကျွတ်ထူးပါလိမ့်မယ်အဲ့တော့နောက်တစ်ခုကတော့ဗာလဲဆိုတော့
ပလင်းနဲ့ပတ်သက်တဲ့လှူပွဲတွေလှူပါပေါ့အဲ့တော့ကျွန်တော်ကတော့စီပလင်းတွေအများကြီးဝယ်ထားမှာစီပလင်းလေးတွေပေါ့နော်စီပလင်းလေးတွေပလင်းလေးတွေဝယ်ထားမယ်စီပလင်းလေးတွေရန်တန်ကားတွေကိုလှူကမ်းမယ်ထို့တူကျွန်တော်မိတ်ဆွေတွေကိုလည်းပဲကျွန်တော်ပလင်းလေးတွေနဲ့လက်ဆောင်ပေးမယ်အဲရှေ့တော်ကြီးပလင်းလေးတွေကိုပေါ့နော်ပလင်းဟာလက်ဆောင်ပေးခြင်းလှူခြင်းတို့အတွက်အကွန်နှစ်ခုနှစ်ဦးနှစ်ဖက်အကျိုးရှိမှဖြစ်တဲ့အတွက်ကျွန်တော်ပလင်းလေးတွေလက်ဆောင်ပေးတော့မှာဖြစ်တယ်နော်ဒီစတဲ့နဲ့စပြီးတော့ရှေ့တော်ကြီးပလင်းလေးတွေအဲ့ဒါကပင်လေပလင်းလေးတွေကျွန်တော်ပလင်းလေးတွေလက်ဆောင်ပေးမယ်နော်ပလင်းနဲ့ပတ်သက်တဲ့ရေရာလောက်ပါပေါ့နော်နောက်ကျွန်တော်ဒီအစီအစဉ်လေးဒီမှာ live လွှင့်ထားတဲ့ပလင်းစိမ်းထဲမှာကြက်ရှာတွေတပင်ညွန့်တွေပတ်စံနေနဲ့လောက်ရတဲ့ငွေဝင်တဲ့ရေရာလည်းဒီနှစ်ဆိုရင်အလုံးကိုအကျိုးအထူးပေးမယ်နှစ်ဖြစ်ပါတယ်ကျွန်တော်ဆောင်ရပါပေါ့နော်ပလင်းပြားရည်ပလင်းဆိုတော့ပြားရည်ရလဲပလင်းရလဲ၄၅ပြားရည်ရလဲ၄၅ဖြစ်တဲ့အတွက်ပြားရည်ပလင်းတွေလှူဒန်းခြင်းအဖြစ်နဲ့အဲနဝင်းတက်လက်မိတယ်အထွန်းတက်ရာသတက်လက်မိပြီးတော့အလွန်အကျိုးထူပါလိမ့်မယ်။နောက်တစ်ခုကတော့လင်မန်းမှာကျွန်တော်တို့ဒီနေ့မှာလင်မန်းလေးထဲမှာထည့်ပြီးတော့လှူပွဲတွေကိုလှူရမ်းမယ်။ပလင်းကိုဘာထည့်ပြီးလှူရမလဲတဲ့ပြားရည်ထည့်လှူလို့ရတယ်အေးပလင်းဆိုလည်းအေးထည့်လှူပေါ့စီပလင်းဆိုလည်းစီထည့်လှူပေါ့နော်။အဲ့ဒီမှာကျွန်တော်တို့ကဘူးဆိုတဲ့ကိစ္စရှိတယ်နော်။ဒီလိုမျိုးဆိုရင်ရေတန့်ဘူးရေတန့်ပလင်းမဟုတ်ဘူးနော်။ပလင်းဆိုတာဖန်လို့မှန်လို့အဲအဲ့လိုမျိုးပလင်းလို့ခေါ်မှာနော်။ကမာစီဘူးပေါ့အဲ့ဒါမျိုးဒါပေမဲ့ကျွန်တော်တို့ကပလင်းနဲ့ထည့်ရမယ်ပလင်းနဲ့ထည့်ရမယ်เนาะအထူးသဖြင့်တော့အရက်ပလင်းကိုမျိုးတွေဆိုရင်အခွန်တွေခွာပလိုက်ပေါ့အဲ့အဲ့ဒါကိုစီထည့်ပြီးလှူလို့ရတယ်ပလင်းထဲကိုဘာထည့်လှူလို့ရလဲပြားရည်ထည့်လှူလို့ရတယ်အချိုးရည်ပလင်းတွေလှူလို့ရတယ်ပေါ့เนาะအဲ့ပုံမှာစူတောင်းစာရေးပြီးလှူပါလင်မန်းလေးတစ်ချက်နဲ့တစ်တီးတို့နောက်တစ်ခါကျတော့ဆွန်ဟင်းပေါ့เนาะစသဖြင့်လှူပွဲတွေကိုလင်မန်းလေးနဲ့မျက်စောပြည့်စုံကိုကတ်လှူခြင်းအပြင်အထူးအခွင့်ကမ်းရဲ့အထောက်ပံ့အခွင့်အရေးကောင်းတွေရပါလိမ့်မယ်နော်နောက်ဆုံးတစ်ခုကတော့အဆောင်ပေါ့အဆောင်ဆိုတာဆောင်ထားတဲ့ဟာပါဥပမာဆိုတော့တန်လျက်တွေဆောင်တဲ့ဗရုံးတွေဆောင်တဲ့ကြားတွေဆောင်တဲ့စင်းတွေဆောင်တဲ့နောက်တစ်ခါငကားပုံတွေဆောင်တဲ့ဂံပြင်းနဲ့ပတ်သက်လို့အဆောင်တွေအများကြီးပါပဲဒီနေ့ကတော့ကျွန်တော်တို့ခုနှစ်သားမီးတွေအားလုံးအတွက်အဆောင်တော့လက်ပြပုံလေးဖြစ်ပါတယ်နော်လက်ပြပုံလေးကျွန်တော်စီမှာဗီရင်လာမေးကြမယ်ဧည့်သည်အားလုံးတော့ကျွန်တော်နှစ်ဆန်းတရက်ညနေစပြီးတော့လက်ပြပုံလေးတွေလက်ဆောင်ပေးမှာဖြစ်ပါတယ်လေးပြလေးတွေလက်ဆောင်ယူထားပြီးတဲ့အခါမှာလက်ပွင့်မယ်အထွန်းတက်ရာဇတ်တက်မိမယ်ကိုယ့်အတွက်အလုတ်ကန်အခွင့်အလမ်းတွေအားလုံးရမယ်ဘဝအတွက်နော်လေးပြလေးတကောင်ပြန်တန်းရတယ်လို့မျိုး1385ခုနှစ်အတွက်ကောင်းသောပျော်ရွှင်မှုကောင်းသောပြန်တန်းမှုကောင်းသောလှပဝေစာတင့်တယ်မှုတွေနဲ့အခွင့်အကောင်းတွေရပါလိမ့်မယ်နော်ကဲအဲ့တော့မိတ်ဆွေများအားလုံးတင်းညာကာလအတွင်းမှာကုသိုလ်ဒါနနဲ့သီလဘာဝနာနဲ့အတူဖြတ်တန်းပြီးတော့နေဦးနေဆန်တရနေ့မှာဩနမင်းစွန်ပြားရည်စွန်ငါတို့ကဘုရားရည်သက်ပေတာမျိုးတို့လူပွဲလေးတို့ဆောင်ရွက်ကြပြီးတော့အခုနကျွန်တော်ပြပြတယ်ပလဲယရနာပရင်ယရနာနောက်တခါလူပွဲလေးပလင်းနာအစီရင်နေတဲ့အတူကျွန်တော်တို့လင်မန်းပလင်းနဲ့ပတ်သက်တဲ့ကုသိုလ်လင်မန်းနဲ့ပတ်သက်တဲ့အစီရင်လက်ပြအဆောင်လေးတွေဆောင်ထားကြဖို့အတွက်ဒီနေ့ညတိုက်တွန်းလိုက်ရပါတယ်ဗျာဒီစကားသမီးစီလေးကိုနားထောင်ပြီးတော့ကျွန်တော်မိတ်ဆွေများအားလုံးနှစ်သစ်မင်္ဂလာမှာအကျိုးထူးများစွာရှိပြီးတော့ကောင်းသောနှစ်သစ်မင်္ဂလာကူးပြောင်းကြခြင်းဖြစ်ပါစေလို့ဒီကနေ့မေတ္တာပို့သပါရစေ။လူရဆန္ဒတွေအားလုံးပြည့်ကြပါစေနော်။ကောင်းကျိုးချမ်းသာအပြည့်အဝပြည့်ပါစေခင်ဗျာ။